ပြောပြောငါသမီးလေးတော့အချိန်တန်အရွယ်ရောက်လူလားမြောက်ပြီပဲငါသမီးလေးကအချိန်တန်အရွယ်ရောက်လူလားမြောက်ပြီဆိုတော့ဒီနေ့ငါသမီးကိုလာပြီးတော့တောင်းရမ်းချမယ်ငါသမီးရဲ့ချစ်သူငါသမီးမြတ်တာရှိတဲ့သူတွေလာမယ်ဆိုတော့မလာသေးပါဘူးဟုတ်ပြီသူတို့ခဏနေရောက်မယ်လို့ပြောတယ်ลาไปเลยมาได้ลาไปงาตายยกนี่ได้ห่าล้อไล่จ้ะล้อเราไม่เป็นเฮ้พอจิจิเตช้าตาได้ตะไทดอลลาร์ซอล่ะเมลากว่าดีมาตากงเซป่วยซาอีจิจิเตช้าตาบาเด้ลุเมนเปียวๆนี่เด้ตะไทสาติဆိုတာဒီကောင်ဟုတ်တယ်ငါပဲกว่าနေဦးနေဦးဆင်မပြေဟဲ့กว่าဒီမกว่าဒီမလုပ်နဲ့နေဦးပါဦးငါရေပြောမင်းဟဲ့ဒီအိန္ဒိယနေထွက်သွားမင်းသားနဲ့ငါသမီးနဲ့လုံးဝသွားမလို့กว่าငါရိုင်းလိုက်စကပွေတာမရိုင်းလိုက်တဲ့ဟဲ့ကောင်ငါလဲမင်းအိမ်မန်မသိလို့ရောက်လာခဲ့တာမင်းအိမ်မန်သိချီလို့တော့ငဲ့မလာဘူးမနဲ့နဲ့မနဲ့နဲ့အခုလဲမင်းငါအိန္ဒိယနေချီတလက်မှမချလည်းသွားတော့ဒီမှာသာပြင်းတော့မင်းနဲ့တော့ဖေလုံးဝသဘောမတူနဲ့မလုပ်ပါနဲ့ပြန်မယ်ဟဲ့ကမလုပ်ပါနဲ့ပြင်းရဲ့ဘာလို့အပြင်တောက်ငွေစားသားမလို့အဲ့လိုလုပ်လိုက်တာလားပို့ဆိုးသွားပြီကပို့ဆိုးသွားပြီနှစ်ခုတော့မင်းသားဆိုမှနည်းနည်းစဉ်းစားရင်စဉ်းစားဟုတ်မယ်ဖေကကောက်ရမှမသိပေါ့လို့ပေစားဟမ်ဟဲ့ကအဲ့လိုကောက်ပြောတဲ့အလုံးဝသဘောမတူဟဲ့ကပေါ့လို့ပေစားဆိုတဲ့စကားကိုမပြောနဲ့ငါကောက်ရပြီမှငါတောက်တိတ်တကြငါဒီကိုနိုင်မွေးတဲ့တားပါမှာကြီးပြင်းလာအောင်ဘယ်နဲ့နေမဲကိုနိုင်မွေးမမွေးကောက်ရတယ်ဆိုတော့ကချင်းနေရင်းနေပေါက်ဖွာသလိုမြောင်းတို့မြောင်းချစေလို့ဆက်ကြလာလာမင်းတို့တားပါတယ်ဆိုအထူးပဲပြောက်တော့တော့လေလက်မပါနဲ့ကတော့ခေါင်းတူသွားပဲ sorry ပဲငါလည်း sorry ပဲတော့ပြန်မယ်ဟဲ့ကတော်ပြီဒီမှာသားမင်းကမွေးသားစကားပိတ်ရလို့ပြောနေတာမဟုတ်ဘူးအဲ့လိုကောင်မျိုးရဲ့တမိဖြစ်နေလို့ငါသားကိုသဘောမတူတာကျန်တဲ့မိန်းမကြိုက်ရပြောအဖေလိုက်တော်ပြီဟာတော်ပြီตัวตัวเฮ้ยพี่อะไรเนี่ยโอ้ตะคาแล้วตะยอกระโมเนี่ยเซ็ดฉาบไปตะมิเนี่ยไม่ตีได้ไอ้ไอ้เจ้าเนี่ยสรว่างารู้บ่ว่ามาสิเด้ฮะแกไม่เปลี่ยนตัวมาใส่มาเองบากิษะตะเนี่ยเจ้านี่ซินซ่าเนี่ยย่าดาโหฮะคุยตะคุยลูกคุยหลูขอไปฮะคุยสรเนี่ยเนี่ยงาเป้มาสินบ่งปี้ฮะไล่ย่าดอมะลูลูงาเลยงาเลยดิโลขอได้ย่าไล่ขอเลยลูคุยแห่เปียวแกดิมาใส่มาငါစကားကိုနေတိတ်တိတ်ချာချာနားတာမင်းတို့လေငါရုံးမြေချပေါင်းသိမယ်ဟိုချီမွေးမီးမလောက်ဘူးလက်မွေးမီးမလောက်ထားမယ်ဟာတင်းနောက်တင်းနဲ့ထားမယ်ဟာအဆက်ပြရငါအားလုံးတာဝန်ကြီးပဲရသက်ပါရသက်ပါဟာပြောပြမယ်နီးရင်လည်းမရှိအောင်ငါသိတယ်ဒါပေမဲ့ငါကတငငင်း၃ယောက်ရှိတယ်လေတယောက်ပါတော့စောက်အောင်ပေါ့စိတ်မအားတော်ချင်းနင့်ကိုငါမကြိုက်ဘာပြစ်တဲ့သူများအကြောင်းကိုတွေးနေတာတော့အဓိကနေနဲ့ငါနဲ့အိမ်တော်ကြီးတာယာလှပပေါ့ဒါပဲပေါ့လာလာပြောနေကြငါသူများအကြောင်းမဟုတ်ဘူးလေငါတို့တငငင်း၃ယောက်ငငယ်လေးတွေအတူတူပေါင်းလာတာသူများမှမဟုတ်တာနီးစဉ်းစားအောင်လေစိတ်မရဲ့ဒုက္ခပါပဲဟာဘာလို့ကြောင်မမစင်းသားနဲ့ဟာအဓိကဟိုနင်သာနေနေလေးငါ့ကိုစိတ်ကူးလေးယင်ကြည့်လိုက်မိဘတော်ရလှပကလာသေးရမယ်ဟာငါတောင်းယူပါတယ်စိတ်မဟာဟာဩကြောင်နဲ့နာမည်ဦးထဲမခေါ်နဲ့မိဘလာလောက်ကြာနေဩဟာနေကြောင်ဟောနေကြောင်မင်းတို့ကလူလေကောင်မှစိတ်ဆက်ခင်းနေကြတာပေါ့ကိုကိုကိုဇာဟမ်ကိုမင်းဆွဲနေတာစိတ်မမင်းဆွဲနေတာစိတ်မဟာမနောက်ရှက်နေလာပြီးမနောက်ရှက်နေငါစိတ်မောက်ချစ်ဟာဟာဒါပြေစိတ်ကိုခွဲရချစ်တယ်ဟုတ်တယ်လေခွဲဖို့စိတ်ကချစ်မလားချစ်မှာခလေဟရိကကြောင်ကြောင်ကိုချစ်မှာကြောင်ကိုချစ်မှာဒီမှာခွဲမင်းရဲ့အဖြစ်ကဘာလဲဆိုတော့အုံမုတ်ခွက်အောက်ကစိတ်ပါအေးသူကစိတ်မဟွန်းဒီမှာဟဲ့ကောင်ပါလေတောတုံးတော့အခုံအုပ်ဆိုးတဲ့ကေးတရားသာစိတ်မလို့မြည်ပြီပါချင်းသိချင်းသိသူကစိတ်ပြီမကြီးမနဲ့ဩဇာရွက်အရွက်ဘောင်းစုံကိုကြိုက်တတ်တယ်လို့ငါလည်းသူရဲ့အချိုက်ကိုတိနေလေဟာအဲ့တော့သူစိတ်ချမ်းသာအောင်ငါထားမယ်မင်းဝေးဝေးရှောင်လိုက်ဝေးဝေးရှောင်ကြမလို့ဘူးဝေးဝေးရှောင်ကြမလို့ဘူးအခုချိန်မှာမင်းနဲ့ငါနဲ့အဖြစ်ကဘာလဲတူသေးတိလားဘာလဲလဲပြင်မှာစိတ်သွားသလိုထင်းထင်းကြီးကွာစိတ်သွားတာဟဲ့စိတ်သွားတာစိတ်သွားတယ်ဒီမှာစိတ်မှာစိတ်ကြိုက်ပါလေ
ဆိုမှအပေါက်ကြီးနဲ့လာကြားခိုင်းတာဟင်ကြားသူဆိုင်ပါဘင်းနဲ့စိတ်ရဇလန်းကိုတင်တာဒီမှာတခွေးခွေးနဲ့ကြောက်မရှုပ်နဲ့ငါကြားနေကဲစိတ်မှာနင်းကြောက်ဒီကောင်နဲ့မျက်နှာချင်းဆိုင်တွေ့ဘာမှလိုက်တော့တဲ့အကြောင်းရှိစိတ်မှာစိတ်အတွက်ဆိုရင်ကြောင်ရှိတယ်ဟဲ့ဟာမင်းစိတ်ကမင်းလိုကြောင်သေးသေးလေးကိုစိတ်စဉ်းစားမလားကွာစိတ်မှာငါလိုခွေးတို့ပဲစဉ်းစားမှာကူတကူတမ်းမှာစိတ်နဲ့ခွေးနဲ့မအောင်ဘူးကွာချင်းသက်ချင်းမင်းတို့ကချင်းသက်မဟုတ်ဘူးစိတ်နဲ့ခွေးတကယ်လည်းကြတော့ငါတို့ကဘာနဲ့တူလဲတရားစိတ်တူလို့ခွေးခုံကြောင်နိုင်ရောလားအိုင်ဘာနဲ့ဖြစ်ကောင်းဖမ်းလို့ပြောနေရှောက်ပြီးတော့မပြောနဲ့ဟဲ့အချက်ချင်းတူရင်စစ်ခဲယူလိုက်ပြီနော်ရတယ်လေရတယ်ဟဲ့ကောင်ဒီကမင်းလိုပဲမင်းအတွက်ငါလည်းစောင့်ထားပြီသားဟုတ်ခွေးဆယ်လမ်းကြောင်တလမ်းမှာကွာတမီဆယ်လမ်းကြားတလမ်းမင်းမလိုက်လမ်းငါတို့ရဲ့အချစ်ဇလမ်းမှာခွေးတေတေမတေကြောင်တေမအေးမင်းတေတေတေမတေငါတေမအေးမပြောငါခွေးမင်းကကြောင်နေကဲကဲပြောနေကြတယ်ဟာစိတ်မပြောနင့်နှုတ်ကတင်းနှစ်တုံချီလိုက်တော့ရဲကြစိတ်မငါတင်းနဲ့တုံရီလို့ရှိရင်ဒီလိုပါလို့ပါလေခရိုတင်းလည်းတရားဆုံးစီပြပါအဆုံးပြပါဟုတ်တယ်ရှင်လည်းတော့ဟာကြာပါရှင်လည်းတော့အပြည့်ရှင်းရင်လေခွေးကြောင်ခွေးနဲ့ကြောင်ဟာဟာနာမည်ရေးထက်တယ်မပြောနဲ့လေအဲ့အဲ့ဒါဆိုလို့ရှိရင်ရည်လိုက်ရည်လိုက်တော့ရည်လိုက်မယ်နော်ရည်လိုက်တော့နိုင်ဦးတော်နည်းနည်းနားပါပြီ။ဒေါက်တာလေးကိုအဆုမရှိတဲ့အကောင်ကြီးတတိမရှိတဲ့ဟာလေး။ငါတော့အဟုတ်မှတ်လို့နင်တို့တွေကတော်တော်ယူကြောင်ကြောင်နိုင်တာပဲ။ဒီမှာနင်တို့ငါပြောပြမယ်။ကြောင်လဲငါမယူနိုင်ဘူး။ခွေးကိုလဲငါယူနိုင်ဘူး။နင်တို့ထက်သားတော်ကိုငါယူပြမယ်။နင်တို့စောင့်ကြည့်နေလိုက်။စေမင်းကြောင့်ဟဲ့ဒီမှာကြာဒီမှာခွေးစိတ်နဲ့ခွေးဇလန်အပီရင်ပြီးပြီးသားငါ့နောက်ကိုခိုးရလိုက်ဖို့ပဲရှိတယ်မင်းကန့်နဲ့ကန့်နဲ့လာချုပ်နေလို့ဖြစ်တယ်မင်းဘာဖြစ်လဲစိတ်မနဲ့ဟာရီကကြောင်နဲ့မနီးဆိုင်ရတာမင်းကြောင့်မင်းကကဘာကြည်တော့ဦးထမ်းမကြည်ဘူးပြီးတော့ပဲမင်းလိုပဲမမှတ်တာအဲ့တော့မင်းသမီးအဖေတို့ရဲ့တိတ်ကြောင်အားလာမယ်ဒီပြဿနာဖြစ်ခဲ့ရဲ့အကြောင်းရင်းကမင်းကြောင်ဇက်ခင်းလို့ဖြစ်တာ။ဟာမင်းခွေးစိမ့်ပေါ့လို့မောင်ဝင်ကလည်းစိတ်မနဲ့ခုတော့ဆိုငါတို့ပေါ်တာရနေလက်ပနေပြီ။မင်းရှုပ်။အေးအခုချိန်တော့ဆိုရင်ငါလည်းစိတ်မနဲ့ပေါက်ပြီးတော့အမွေဖောက်ပါလေးနဲ့ဂျိုးထောင်းထောင်းကြောင်လေးတွေထွက်နေပြီ။ဒီလေတလေးဆန်ကူတန်းရောင်းဝယ်ပြီးလုံးချင်။ဒီမှာကအဲ့ဒါတာမွေးသားတာကြောင်တာအရင်ကြောင်ရယ်မဟုတ်ဘူး။ဒီလိုကောင်းမျိုးရဲ့တမီးဖြစ်နေလို့အဖေကသဘောမတူဘူး။ဟဲ့အော်လည်းသဘောမတူတာ။မတူဘူး။မင်းကခွေးမင်းပုံစံဝကြည့်လေခွေးကမွေးတဲ့သားမဟုတ်ဘူးအဲ့ဒါငပူတည်းကမွေးတာဖြစ်မယ်။ပြောနေကြတယ်တာ။ပြန်မယ်ကွာ။ဒီအိမ်မှာကြက်တွေတုံးနေ။မင်္ဂလာမရှိတဲ့အိမ်ကိုဘယ်တော့မှလည်းမလာဘူး။သွား။တာ။အင်းရော။အင်းရော။ဘယ်ရှင်ရော။ဟာလေဟာဟာအေးရော။ဘယ်ရှင်ရော။ဟိုလီ။ကြောက်ပါခင်ဗျကြောက်ပါခင်ဗျ။ဟုတ်တယ်။ကြောက်ပါခင်ဗျ။ကျမကဘဝမင်းရည်ကိုသူ့ရှိလို့ပါရှင်။အော်။ဟေးဒီမှာဒီမှာအေးအာငန်းတော်ကြာနမလာထဲတာအော်ငါငန်းတော်ကြာငါတောက်တယ်ကြီးမှန်အေးလေတောက်တယ်ကြီးရတယ်ငါသားလေးကြီးရောက်နေလဲဆိုလို့ငါလာခဲ့တာနေသားလေးနေသားဘယ်လိုလဲငါသားဆိုတာဟိုမှာပေါ့ဟဲ့ဂျာကဘူတင်းအောင်မွေးတာမဟုတ်ဘူးဟိုဟာလာကနေခလေးဆိုတော့ခွင်းနေရ
ငါကြောင်နေရတာလည်းမဟုတ်ဘူးအေးငါသားလေးရဲ့အဖေကအေးဟောဒီမှာကြွက်ကတိုးတဲ့မလဲလေခွေးနဲ့ကြောင်ကိုပြစ်ပြီးဟိုဘက်ကစပါးစီလောက်ကိုသွားတာအေးဒီတက်တက်မလေးစပါးလေးလဲပါလေးလားဗျာပါလေးအဖေလိုလေးဗျာအဖေလားလေပါလေးအဖေလိုလေးကျွန်တော်ကဦးကိုပဲဖေတော်ပါလားဒါမှမဟုတ်ဦးကျွတ်ကိုပဲဖေတော်ပါလားဦးကျွတ်လည်းဒေါ်စိတ်မာတို့ရဲ့သားဒီကဒုက္ခတိတ်တိတ်တုံဆိုတာမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးအမေကျွန်တော်ကလည်းတိတ်ချောင်းရှိရမယ်ရှိတာပေါ့တာရဲ့ကျွန်တော်ကလည်းအတိတ်ကနဲ့မယ်ဆိုတာရှိရမယ်ကျွန်တော်ရဲ့နာမည်ကပါလဲသိရှိတာပေါ့တန်းနာမည်ကလူတွေတဖွာဖွာနှုတ်ဖျားมาခေါ်ခြင်းအောင်အမေပြီးခဲ့တဲ့နာမည်ကလက်ကြားတဲ့